This patient come to our hospital with weak stream of urine and residual urine inside and frequent urination, nighttime urination. He was treated in a local hospital in Myanmar with BPH medication. After treatment, he feel no improvement. ตรงนี้บ่มีเนี่ยทุบมาตัวล่ะเนี่ยทุบออกไปแล้วตะนี้เราสิลงมั้ยบ่บ่เลยเสียดิตอกตาแล้วนาราเจนเนอเรเตอร์ดาแต่ไอ้กิษาเปี่ยวมาตัวตัวเราเสียจิเจอเรามันเนี่ยเซลล์เราเสียไปตอกไข่เราดิเสียไปตอกเสียไม่ตะดาผู้เปล่าเลยแต่ว่าดิเสียไปตอกไปไอ้นี่ไปเปล่าเลยแต่ว่าไม่จําไม่จาดูจีว่าโอ้อัลตราซาวด์ใหญ่เลยใช้ตัวน้องซ้องตุ้ยชื่อเจกกับกรีวันสิเลยป่ะไอ้กรีวันเนี่ยไม่จ่าเรา ကျွန်တော်ကဘာဆိုရင်လဲဆိုတော့ဒီတဲ့ပိုအသိကြီးလာတဲ့အချိန်မှာကင်ဆာဘက်ကိုကူးမှာကြောက်တာအဲ့ဒါကြောင့်ဒီကြောင်ညာတွေ့တာလဲကျွန်တော်စိတ်ဝင်စားတော့အဲ့ဒါတော့ခုငယ်တော့ကျွန်တော်တိတ်ကြီးဟောမလို့ဘူးဟိုမလဲဟိုကြောက်စိတ်မရှိဘူးဟိုဘာပေါ့နော်ဒီလာခဲ့ပြီးရပါတော့သူကူသူ့တူကူတဲ့အာကိုခိုင်းမယ်မညာဆိုရင်ခဏခဏထားခဏခဏထားအေးရေးမောင်းစိတ်မပြောအေးရေးမောင်းနေလေအိတ်ချင်တယ် So he come out to our hospital. When he come here, I check, measure the prostate volume with ultrasound first. Yeah, I will show the ultrasound. That make sure that he has the enlarged prostate and have residual urine after pee. He have some residual urine inside. Then we check with the cystoscopy to exclude the bladder obstruction from other cause like the urethral stricture that he have the prostatic obstruction. So we decide to surgery with the patient because the medical treatment failure. တလာကျော်မှဒီစားပေါ်ပြောလို့ရမှာတည်ရမယ်အဲ့တော့တလာစောင့်ကြည့်အောင်မယ်သူကတလာဆေးတောက်အောင်ဆေးတောက်ပြီးမှသူကဖြည်းဖြည်းချင်းကျုံသွားမယ်တလာကြမှာကျွန်တော်ပြောလို့ရမှာအဲ့လိုပဲဖြည်းဖြည်းတယ်အဲ့ဒါသူပြောတာကတော့ဘာပေါ့ကွာသူနည်းနည်းထွက်နိုင်တယ်ပြီးတော့မှပူလာတော့ဘာလို့ဖြစ်နိုင်တယ်နာလာကျင်တာလည်းဖြစ်နိုင်တယ်အဲ့လိုပြောလိုက်တော့ဒါပေမဲ့သူဆက်ဆက်ကျွန်တော်မှဘာမှမခံစားအဲ
ဟိုဘောလေဘလုခန်းစားလဲအဆင်ပြေလားလဲဟိုကလဲလမ်းမေးရှာလဲဟိုကျွန်တော်တို့သူတို့ကျွန်တော်အခုလမ်းမေးနေပြီ။ဘောဆိုကျွန်တော်တို့အရွယ်တွေကရာခင်နှုန်း90 90ကျော်ပြီဆိုတော့90ရာခင်နှုန်းတော့ကတော့ဖြစ်နေကြတော့ဆေးတောက်နေကြတယ်။အဲ့ဒါသူတို့ကစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့မှကျွန်တော်စီအဖြေကိုစောင့်နေတာအဲမရှိပါဘူးပြအားလုံးကောင်းပါလေ။